要说，都点了就要得奖了，就听讲嘛呗，怎么了没得奖？得奖，演戏的得奖的，哎，你有。你讲叫罗的，那啥都得牛大一波喏，那啥都得牛大要大一波，要加入派一波喏。妈妈妈呀妈妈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 对，但是表变嘛啦，恁恁表不？嗯，但是大家了，没有得米，没嘛哩要啥不咯？没有得米哩，没得米，没可哩，没嘛哩，啊，变嘛哩，撇得得不啊，没有哩不咯？对咯，这个阿哥啥不就表嘛？比较清晰嘛，啥哩？一样讲的。好，啥一样讲的？这个，我们哩联系啥不咯？他只来得钱嘛，就等于他老弟讲的嘛，喏，哦，出这点嘛，就买好，你要过别上大，比如阿罗来的，这点也买的，阿古阿家咯，阿公咯，妈出来买咖喱的，阿弟出来不只也咖喱的，阿婆弄咪是呗，阿公咯，明天咪来来收路线，来来弄嘛，咖喱的阿先提提咪咪，妈买也不加咖喱的，所以就买一百块，阿妈阿罗咪讲。哦，十来年啊，养狗买。没得米的时候，我养了十多间嘞。没得米吃药时候，哎呀，这苦种米的看嘛，他说的是他没得米来养嘛，天天没米的时候，养狗的时候，他就养了，完了哈。第二个不计较嘛，不计较嘛，不计较啊，他马路地上里就漂亮些嘛，养狗嘞，比较看着老来老去嘛嘞，比较都都都要出去养狗嘞嘛嘞，比较马路上些嘞，他阿爹妈没注意嘞，阿姑现在那么多嘞，十来个人家没有。喏，但是买嘞，一边嘛不对呀，个人家没有，另外好少嘞，那都要上嘛，我不知道有人嘞记他嘞，然后，哎，没有嘞，都要上了。这个我不点着了，我不点别个钱着了，一两微博，这个我。够牛大呢，不得了！我这个，这个小，这小鸡哦，喏，这鸡啊，比我们是多些。要那条高来的，这牛是嘛，小鸡多，龙啊，你要的，对来的，啊，加路线了，一路进来加，我们带你。哎，吃的等于是你要不？哎，牛。哎，加嘛。对哦。马路前面去呀。对。对没？哎，对呢嘛，加了，都喊来都乌云呢，到老呢，牛都没力要不？喏。加饭没说了，进来路线喏，带这个，这牛力不？喏，大妹的龙啊，这嘛阿妈伊啥？ขี้ปอนเนาะขี้ปองเนี่ยမျိုးလုံးဝဟော့ရှော့တင်လည်းရိုက်ထားမှာဆိုတော့ရိုက်ချက်တွေလည်းအရင်ကောင်းမယ်လို့ထင်ပါတယ်ပြီးတော့ဒီမှာတော့မင်းသမီးလေးရဆိုတော့သူတို့တရားမျိုးပြတ်တက်ကြမလားလို့ထင်ကြမှာပဲဒီမှာတော့မတက်ကြဘူးအရင်ချစ်တဲ့တင်ချင်းတွေအဲ့လိုမျိုးသူကတော့အရှိပိုင်းမှာကြတော့တက်တာပေါ့เนาะအဓိကပကြီးနဲ့ဆူဆူနဲ့ပေါ့အဲ့လိုမျိုးတက်တယ်အမကြတော့လည်းဒီတငယ်ချင်းနဲ့တက်တာမဟုတ်သူ့ရဲ့မိသားစုမှာသူ့ရဲ့လောင်မြိုက်နေတဲ့ကိစ္စရဲ့ကြီးတစ်ခုရှိရဲ့နောက်ဆုံးဆိုမအလူတက်ဖို့တောင်သူစဉ်းစားရဲ့စဉ်းစီပေါ့เนาะအဲ့လိုမျိုးဆက်လေးရစကအရန်ကောင်းတယ်ကွာအရန်ကောင်းတယ်ပဲပြောချင်းကိုဟာပေါ့နော်ကိုမူနိနေပကြီးကိုပြောပြတဲ့အချိန်မှာဆရာမူနိနေပြောပြတဲ့အချိန်မှာအရန်သဘောကျပြီးတော့အရန်ကြိုက်တယ်ဆိုပြီးတော့ဒီနေရာမှာဆိုတန်းပြီးတော့အမားနဲ့ဆိုအရန်လိုက်မယ်ပေါ့နော်အာကိုဆိုလည်းအဆင်ပြေတဲ့ပကြီးကာရက်တာပဲယူရဆိုတော့ပိတ်တိုင်းတစ်ခုရရင်ကိုအဆင်ပြေအမားနဲ့ဆိုလည်းအရန်လိုက်မယ်အဒီအမားနဲ့ဆိုအကုန်လိုက်လျှောက်သွေးရကွာအမားနဲ့ဆိုဘာလို့နဲ့ဆိုကိုအဆင်ပြေမလဲခေါင်းနေစားမိုက်လောက်ပါအောင်အဲ့လိုမျိုးပေါ့နော်အမားကလည်းအများကြီးကုညီပေးရကျေးဇူးအများကြီးတင်ပါတယ်จ้างให้มั้ยอธิกะก็เลยโหตะชั่วอีจ้ะรอหาตากาโลเลยเทจ้ะเลยก๊องเซนจี้ไปแล้วปอนเนาะอธิกะจ้ะรอที่เล่ซ้าตะแต่မျိုးตาอีปอนเนาะเล่ซ้าตะแต่မျိုးตาอีယောက်จ้าอีปอนယောက်จ้าฤดูแพ้อ่ะปอนเนาะโหบลูပြောออกมั้ยซอม้าสุเลยเล่ซ้าขั่นอ่ะได้ปုံสันမျိုးปอนบิจิซุรู้ရှင်เลยยังยงจีนี่แหละမျိုးตาเล่ซ้าอ่ะမျိုးปอนเอลุซุซุซุรู้ရှင်เลยเอลุเล่ซ้าขั่นอ่ะปอนโหอ่ะตัวมัซุซุรู้ရှင်รู้ရှင်เลยမျိုးตาမျောက်จ้าได้มาบยามาอ่ะปอนเนาะเอลุမျိုးซอโอ้ซักกะกระเอ่อนำเมย์ก็จ้าพั่นมั้ยだแม้ฮาตากะลงว่าบ่ฮอดปูลงว่าดีดราม่าโหลเลยเปียวโลยาได้บลูเปียวออกมั้ยมาบายส่วนนานๆซ้องสุดโหลရှင်อปูนี้เนี่ยจั่นให้ได้อะกုံลงอ่ะอปูต้อกะนี่เนี่ยจั่นให้อ่ะบ่เนาะไอ้โหลไม่คิดสันในမျိုးตะมีเลียบ่เนาะบลูเว้ยต้อกะนี่เว้ยผิดๆอเมยหล่าเนี่ยอ่ะอเมยหล่าเนี่ยมั้ยอเมยหล่าเนี่ยมั้ยกูบ่เอาบลูไอ้กะดีกะออกจี้โหลရှင်မျိုးตะมีนี่ไอ้ด้วยสตรองพิ้งสีมั้ยโหลทีเนี่ยပြီးတော့မကောင်းတဲ့ယောက်ျားတွေไลฟ์ဖမ်းရမယ်ပေါ့အဲ့လိုမျိုးပေါ့เนาะဇက်ကဟိုဘယ်လိုပြောမလဲ
ဟိုမိကလေးတို့လည်းခွန်အားလည်းရစေမယ်ဒါရမိမတွေမိမတွေအတွက်ပေါ့နော်အဲ့လိုဇက်လေးပါဟုတ်တယ်ဟုတ်တယ်ညာကြားပြန်ပြီးတော့ပြညာပြမယ်ဇက်ကားလို့ပြောရတာပေါ့အဲ့ဒါကြီးလည်းပါရင်ပါအဲ့ဒါကြီးလည်းပါရင်ပါအများကြီးပဲဇက်ကတော့အမှန်တိုင်းပြောရင်စီးရွှဲရိုက်ရင်ရဲမိုက်တိုင်းပြင်မယ်စီးရွှဲရိုက်တော့အရန်ကောင်းတာဒီလားကိုယ်အစင်းနေလဲများတယ်ဖြုတ်ဖို့ကလည်းဇက်တရအကုန်စိတ်တိုင်းလုံးလူကကောင်းနေရဖြစ်တဲ့အတွက်လေအရန်တိုင်ပတ်တဲ့ဇက်ကကိုမွန်းလင်းဆက်အရန်ကောင်းပါတယ်ဒီကအရန်ဇလန်ကောင်းတဲ့အတွက်ကြောင့်အကယ်ဒမီမှာဆိုလို့ရှိရင်တူးမို့တူးရနိုင်တယ်လို့ထင်တယ်အမှားမရမယ်မမပဲယူဖို့လိုက်တာယူမလားလိုက်တာအဲ့တော့မင်းသမီးတွေယူမလားပေါ့နော်မင်းသားတွေလည်းဒီထဲမှာအများကြီးပဲတုံးထားတာဆိုတော့ထူးချွန်တဲ့သူကတော့နှစ်ခုနှစ်ခုသုံးခုလောက်ကတော့အများကြီးရမယ်ပြီးတော့ရိုက်ချက်တွေအများကြီးလုံးလုံးပြလို့ကောင်းတဲ့အကားမျိုးပေါ့နော်မင်းသားတွေကလည်းဆိုရင်ဟိုဘယ်လိုပြောကြည့်တော့ကုညီပြီးတော့လက်ခံပေးရလဲဖြစ်တယ်ပေါ့နော်တချို့ဟိုဟာဆိုစီးနေရအရင်မများကြအောင်မင်းသားတွေများတယ်ဆိုတော့ main မလေးယောက်ရဲ့ဇက်လိုမျိုးဖြစ်တော့မင်းသားတွေကလည်းသူ့ character နဲ့သူရတယ်အဲဒါပေမဲ့အခုကအကလုံးမင်းသားတွေရိုက်နေကြတာဖြစ်တဲ့အတွက်ကိုယ်ကုညီပြီးတော့လာလုပ်ပေးရလဲရှိတယ်တချို့စီးနေရမများဘူးပေါ့နော်၄စီး၅စီးဒါပေမဲ့အဲ့၄စီး၅စီးကလည်းသူ့ character နဲ့သူပဲဒီအမပတ် site ဆိုလို့ရှိရင်လည်းမင်းသားအငယ်ဆိုလို့ရှိရင်နှစ်ယောက်မင်းသမီးဆိုလည်းအဲ့လိုမျိုးလေးပေါ့နော်အများကြီးပါကြအများကြီးလက်ကူညီပံ့ပိုးပေးကြပါတယ်ဟုတ်တယ်ဒါအများကြီးလက်သုံးပါဆိုရင်ကုစားစီပြောပြအောင်ပြောပြအောင်ပါပါဆိုတော့ဇကားတကားဟိုနဲအောင်ရိုက်ကြတယ်ဟိုဒီလိုမျိုးကားကောင်းအောင်ရိုက်တယ်ဆိုတော့သုံးလို့ကုန်တာဟုတ်တယ်ဟုတ်သူတို့ကတော့ပူဆိုတာပါလဲဆိုတော့အမှုပညာရှင်ဖြစ်တဲ့အတွက်ကြောင့်ပို့ပြီးကောင်းစေချင်တာတွေများတဲ့အတွက်ကြောင့် like တွေးရစသဖြင့်ဖုန်း like တွေးရအတူတောင်လည်းပြန်ယူသွားအောင်မယ်မမဆိုလေမနဲ့ကောင်းဆို cycle ဖြစ်နေ cycle မဖောင်းနေအရင် cycle ပါသူကကောင်းစေချင်တဲ့အခါကျတော့ဟိုညာဆိုတဲ့သူအများကြီးထက်ချင်တယ်ဒီဟာဆိုလာပါမလားအဲ့လိုမျိုးတွေအမားနဲ့ဆိုရင်လည်းဘယ်သူနဲ့ like ပါမလားအမားနဲ့ဆိုဒီလူနဲ့အဆင်ပြေပါအဓိကကိုယ့်အတွက်ဆိုတာနဲ့အကုန်လုံးသူ့အတွက်ဆိုတာ तू မစင်စားဘူးအကုန်လုံးတစ်ခါကြလို့ရှိရင်ဟိုဘာလေးလှုပ်ချင်တယ်အမားနဲ့ဆိုဘယ်လိုအဲ့လိုမျိုးပေါ့အကုန်လုံးအတွက်ကို like စင်စားပြီးတော့လောက်အောင်ပါဟုတ်ကဲ့ဒီလိုချင်ရင်ပြီးကြောင်းလေးထဲမှာပုံပေါ်ထားတယ်ပေါ့ဟုတ်တယ်မကြည့်လုံးချင်ရေလို့မဟုတ်ဘူးပေါ့เนาะတချို့ကြတော့ဒီဇကားတကားရိုက်တယ်ဟိုကိုရီးယားဟိုအကျိုးမင်းသမီးယူယူတာမဟုတ်ဘူးဟိုကာရက်တာယူတာပေါ့เนาะမကျိုးကအမှုပညာမှာတထောင်တနေရာကိုလောက်ရတာကိုမကျိုးကကျင်းတတ်တာဟိုခေါင်းဆောင်ဖြစ်ချင်တာတွေမဖြစ်ချင်တာတွေနာမည်တွေရှေ့နောက်တွေမကျိုးကအဲ့ဟာကိုစိတ်မဝင်စားဘူးပေါ့เนาะအာကိုနေရာလေးမှာကိုဘောက်ကိုကာရက်တာလေးတစ်ခုရရင်ကိုကျင်းတတ်နေပြီအဲ့ကြောင့်မို့ဒီဆက်မှာဆိုလို့ရှိရင်အံကိုပူဇတ်ကြီးတို့အဲ့လိုမျိုးမရှိဘူးမောက်မေးကြည့်လိုက်အကောင်လုံးကသူ့ဟာနဲ့သူ့ညသူ့ယူတော့တာကိုလေနောက်ပိုင်းမှာသူ့နဲ့ပါဝင်နေမှာပိုပိုတိလာရဲ့တလားရမ်းဝါဒနာပါသူကလေဟိုမင်းသမီးရဲ့မဟုတ်ဘူးမင်းသမီးဖြစ်ချင်တာငါတော့ဒီလိုမျိုးကန်ထုတ်ရဲလဲလို့ငါမင်းသမီးကောင်းအောင်ဖြစ်ရမယ်ဆိုစိတ်နဲ့လုံးဝမရှိဘူးမရှိဘူးသူများတော့ကိုဘယ်လိုကောင်းမလဲအဲ့ချုပ်ကိုဆိုနေဆူဆူကဒီနေရာမှာကောင်းမှာမလားဘယ်လိုလေးထည့်ပေးရမလဲအဲ့လိုမျိုးသူကလေဆိုတော့ဒါသူကအမှုပညာကိုယူတော့တာပြီးတော့တေးဟုတ်ဆောင်ကျင်တယ်သူ့ရဲ့ character ဆိုလို့ရှိရင်သူကအဲ့လိုယူတော့နေရပါဘောနော်အဲ့လိုမျိုးတွေသူကယူနေရပါမှာအဲ့လိုလေဆိုတော့လေသူ့ကိုလည်းဟိုဒီကောင်းကိုလည်းအရင်ပေါက်မြောက်ပြီးပတ်စံလေးရစေချင်တယ်အကယ်ဒမီလေးရစေချင်တယ်ကျေးဇူးအများကြီးပါမင်းမရချိုးနိုင်အောင်လို့လေတရားအမှန်တိုင်းပြောရင်ပကြီးတို့ဟိုကိုကအရင်လည်းပြေစုံချမ်းသာနေရလို့မဟုတ်တဲ့အတွက်ဟိုတစ်ခုကိုတစ်ခုကိုထိထိမိမိလေးနဲ့ကောင်းကောင်းလေးပေါ့နော်အဓိကတချို့ဇက်တွေမှာလည်းကိုပါနိုင်လဲပါဝင်လို့ရတဲ့နေရာရှိရင်လည်းပါဝင်မယ်ပါဝင်လို့မရတဲ့ဟာရှိလို့ရှိရင်လည်းကိုချစ်တဲ့အမှုပညာလေးတွေနဲ့ဟိုအမှုပညာရှင်တွေနဲ့ရိုက်မယ်အာငါဆိုရင်ငါပါမတော့ငါပဲမင်းသမီးငါအဲ့လိုမျိုးမရှိဘူးကအဓိကတော့ဇက်ကောင်းလေးရှိမယ်ကိုနဲ့လိုက်ရင်ဝင်ရိုက်ပေးလိုက်မယ်ကိုနဲ့မလိုက်ဘူးဆိုရင်တော့မရိုက်ဘူးအဓိကအမြဲတမ်းလဲကိုကလာစင်လာစင်ဟာတကားတကားအဲ့လိုမျိုးလဲမလွယ်ဘူးလေအများကြီးကြိုးစားရတယ်ပကျိုးဆိုလဲခက်ခက်ခဲရနေပြီးကြိုးစားရတာဖြစ်တဲ့အတွက်တကားဆိုတကားကောင်းလေးပြိတ္တရင်လဲကြံမယ်ပြီးတော့ကိုချစ်တဲ့အမှုပညာရှင်လည်းအများကြီးပါမယ်ပါတဲ့အမှုပညာရှင်တွေကလည်းကာရက်တာကောင်းကောင်းလေးနဲ့ပါမယ်ဆိုရင်အဲ့လိုမျိုးလေးပဲလှုပ်ဆက်လှုပ်ချင်တာပေါ့နော်အဓိကအမှုပညာကိုချစ်တာအဲ့လိုသူသဘောရထည့်မယ်ဆိုတော့အများကြီးပဲသူထည့်အစ်တဘောရတဲ့သူတွေလည်းအများကြီးပဲသူချစ်တဲ့သူတွေလည်းဆိုတော့မောက်ကြတော့အရင်ကမောက်ပြောထားမောက်တမီဒီလိုလေးလှုပ်ချင်တယ်မောက်လည်းဆိုလည်းလှုပ်ကြောင်းလေးဆိုတိုင်ပင်ဖြစ်တယ်ပေါ့နော်ပြီးတော့ဒီ character ကိုဖတ်လိုက်ပြီဆိုရင်မမျက်နှာကြီးတမ်းမြင်ပါအဲ့လိုမျိုးပေါ့နော်ဟိုတစ်ခါကြည့်လို့ရှိလို့ရှိရင်ထဲချင်နိုင်တယ်ထဲလို့မရဘူး character နဲ့လူနဲ့ like ဖို့လဲလူတယ်ပေါ့နော် like ဖို့လဲလူတယ်အာ people လို့ရှိလို့ရှိရင်ကိုရွေးချယ်လိုက်တဲ့လူကြီးကလည်းအလုံးလုံးလို့အကုန်လုံးကဟိုတောင်းနေကွာတချို့ writer ဆိုပြီးတို့ဘယ်လိုပြောဆိုမင်းသမီးနှစ်ယောက်သုံးတော့ငေါတိုင်ပတ်နေရတော့နေတို့လေးယောက်ဆိုတော့ဘာမှမဖြစ်ဘူးတပြီးတော့အခုဆိုလို့ချင်းစူရောရောမရောနဲ့ရောမြဲတိုင်ပင်ဖြစ်မှာဘယ်လိုတွေဝေးချရင်ကောင်းမလဲပေါ့နော်တယောက်နဲ့တယောက်အဲ့လိုစစ်စစ်လုံးလုံးလေးအကုန်လုံးရှိကြပါရဲ့အကုန်အဆင်ပြေပါရဲ့ဟုတ်ကြားလေးဖတ်လိုက်လေးကအပိအမားကိုဆက်လိုက်လို့ပြောပြပါမယ်ဟဲ့
ကဲဒီစကားဆိုလို့ရှိရင်တကယ်ကိုအမှုပညာပြောင်မြောင်းအောင်လို့ဒီဇိုင်းညောဒရိုက်တာကိုပါဝင်တဲ့မင်းသားမင်းသမီးတွေအကုန်လုံးကဒါပကြီးကဒီကောက်ကြည့်လိုက်မယ်ဆိုလို့ရှိရင်ตุ๋ดีแท้มาบลาติเสร็จนี่ပြီးတော့လောက်ထားရယ်ဆိုတော့လဲပေါ်มาပါပြီးတော့ဒီကားလေးကြည့်လို့ရှိရင်အမျိုးသမီးတွေအရန်ခွန်အားရစေမယ့်ဇာကားလေးကားလည်းဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့အဲယုံတင်ပြသတဲ့အခါမှာလဲအားပေးကြပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ဒီလဲဟိုဒီကားလေးอ่ะပေါ့เนาะကျွန်တဲ့ဟိုကိုရက်ခဲ့ဘူးတဲ့ character မျိုးကြီးလည်းမဟုတ်ဘူးねထူးထူးခြားခြားလေးနဲ့အာ main clay အတွက်မပြောတလို့ပဲစိတ်ခွန်အားရစေရယ်ပြီးတော့အမျိုးသားတွေကိုဘယ်လိုကင်ပယ်ရမလဲပြောလို့ရှိလို့ရှိရင်ပေါ့เนาะအများကြီးပဲပေါ့ဒီကားနဲ့ပတ်သက်ပြီးတော့အာအရင်တော့ကြည့်ကျင်တဲ့အခါကျလို့ရှိလို့ရှိရင်မင်းသားမင်းမီးနှစ်ခုတည်းကြည့်ရမျိုးမဟုတ်ပဲနဲ့ပေါ့နော်နှစ်ယောက်လည်းကြည့်ရမျိုးမဟုတ်ပဲနဲ့အကုန်လုံးပါတဲ့ actor တွေအကုန်လုံးကသူ character နဲ့သူကြည့်ကြည့်မိမိလေးဘယ်လိုစီစဉ်ထားတဲ့ကားလေးဖြစ်တယ်ဇက်လေးကလည်းအရန်ဇက်အိမ်ခိုင်ပြီးတော့အာ director လည်းကိုစုမိုးရိုက်ပြီးမှဖြစ်တဲ့အတွက်အရန်ကိုဟိုပြိတ်သက်ရင်းနေဟိုရောက်မယ်လို့ဟိုထင်မိပါတယ်ပေါ့နော်အဲ့ကြောင့်မို့လို့ကြည့်လို့ဒီရုပ်ရှင်ဇက်ကားလေးထွက်လို့ရှိရင်လည်းအပြေးကြပါဘူးလို့အထင်ပါ